ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုရာ channel လေးကနေစိတ်ဝင်စားဖွယ်တည်တည်ရင်ဖို့တတိတံဝေကရဖွယ်ရာဖြစ်ရမှန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့အချိန်ကောင်းစရလို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်မန္တလေးဘုရားကျင်းတော်မှာအမှန်တကယ်ဖြစ်ပွားခဲ့မှုတွေထောက်မှုကြီးတယောက်ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့အကျဉ်းသားတွေပေါ်မှာအနိုင်ကျင့်ဘိုးကြနေတဲ့တန်စီချုပ်လူမကြီးကိုကောင်းလေး၃ယောက်ကနောက်ပေါက်ကိုလိမ့်ဆက်ဆန်ဖြင်းဝိုင်းရိုးပြီးတော့သင်ငန်းစာပေးခဲ့တဲ့ထူးခြားဆန်းကျင်သတိတံဝေကရဝေရာဖြစ်ရမဇလန်ကောင်းလေးကိုတင်ဆက်ပေးမှဖြစ်လို့ခံစားနားဆင်အားပေးကြပါအောင်ခဗျာကြဘဝမှာနွားဖြစ်သွားကြရသူခတ်တော်လေးခတ်သားကလာဗျာထောင်စုရနဲ့ပတ်သက်ရရောင်ဟိုနေ့ဒီနေ့အရေးကိစ္စပယုတ်ဒုက္ခလေးကြောင်းလာလာပြီးတော့ဆက်စုတဲ့ကြတဲ့ပုဂ္ဂိုလ်အထီးမောင်ပူပူရောရောတို့တွေကဇက်တိုင်မထားဘဲနဲ့ကိုတပြိုင်တည်းမိတဲ့ကြတဲ့မိခွန်းတွေကတော့တလီတန်နေထောင်ထဲမှာအချင်းချင်းရိုက်ကြနှက်ကြဘိုးကြကြအနိုင်ချင်းကြကြံကြဖန်ကြဆိုတာတွေဟာတကယ်ကြီးလားယောက်ျားအထီးချင်းချင်းတန်တာဝပြုတဲ့ကြတဲ့လိန်ဆက်ဆန်တဲ့ကြတဲ့ဟိုပါတဲ့ဦးသာဆိုလားဘာဆိုလားအရာကြီးကရောတောင်းနေတဲ့မှာတကယ်ဖြစ်ပြနေကြတာလားတဲ့ခပ်ပါဘကောပြာတို့ရေမိမမိတတ်ပလီမိမမိရက်ပလီဒေလဲခတ်တကူပြဆိုင်သူကထောင်းရာကြီးဖြစ်နေနှစ်ပေါင်းအစိတ်30ထောင်းမကြီးလှုပ်လာခဲ့တဲ့ကျုပ်လိုငနေမျိုးကမှဘယ်နဲ့ကြောင်ရာဇဝေဦးကိုဒုံနဲ့ထိုးလာပြီးဆက်ဆူနေကြတာတော့အကျုပ်ကတော့ဘယ်လိုဖြစ်ရမှာလဲတော့အကျိုးနေချက်ကတော့ခလိုက်ပါပြီငါလူရသို့တော်လေတဲ့အမေရှိကအဖြစ်ရှိဆိုရမဟုတ်လားဟိုတိုင်မှန်ရလေးကိုတော့ဖြင့်အရှိတိုင်ပြရအောင်မှာပါကဲဒီလိုဗျကျွန်တော်ကိုတိုက်ထဲမှာပဲထားပြပါတော့ဆရာကြီးရဲ့အဲ့လိုမလုပ်ရင်ကျွန်တော်ဘာသာကျွန်တော်တက်တည်မိပါလိမ့်မယ်အဲ့လိုလေမြတ်စွာဘုရားကြာတော်မူကြမထိတ်တာမလန့်တော့ကြည့်လိုက်ပါခင်ဗျာကြည်စမ်းပါဗျာတို့ဘလောင်လို့ခေါ်တဲ့ထွန်းနေဆိုတဲ့ဟော်ဒီမန္တလေးဘိုးတော်ကြီးရဲ့လူဦးရေတယောက်ထီတော်တန်စီချုပ်အကောင်ကြီးကြီးအမြင့်ကြီးကြီးငတိကသူစီယာထောင်ပိုင်းကြီးရဲ့ဇပွဲရှိမောင်ငုတ်တို့မကြောက်ဖင်ထိုင်ချတာလည်းမဟုတ်ဘိုးတော်ကြီးကိုထိုင်ပြီးတော့တေးအဒီနဲ့ချုံမဲချောင်းငိုကြွေးတော်မူနေတဲ့ဗျဖြစ်ရပုံနဲ့ကျွဲပေါကြီးတော်ရှိတဲ့ခန္ဓာကိုယ်အတ္တဘောကျွဲသားမြောင်းအဖုဖုအထစ်တွေနဲ့အသားတော်ညုံညင်းညင်းရုပ်ခကြမ်းကြမ်းတောင်းဒီမောင်းဒီအာကလုံမိုက်ပကေကြီးကတကယ်ကလေးတယောက်ကဲ့သို့မြင်းဤတဝက်နှောက်တဝက်နဲ့ဒီငိုနေလိုက်ပုံကဖြင့်လွှဲကြည့်ရအစိုးကိုဗျထောင်မကြီးခမလေးဒီတစ်ထောင်လုံးမောင်းသူကိုအာကိုရဆုံးသူရဲ့လက်ယုံတန်းစီချုပ်ကြီးဆိုတဲ့မောင်းကမြင်းဤချောင်းစီအောင်ပူပူပေါပေါကြကျူးကျူးပေါင်းမိမောင်းကိုငိုနေပုံကြီးကိုပုံမနေပါမနေစိတ်ပြက်လိုက်ပြက်နဲ့မိုက်တွေချကြည့်လို့ပြောအတော်ကလေးကောင်းစားနေပုံရရဲ့ဟုတ်မှာပဲလေခမရတို့ပဲစဉ်းစားကြည့်အကျဉ်းသားအချုပ်သားလူလမသား9000တောင်းအမြင့်တန်းထာဝရရှိနေတဲ့တဲ့ဟောဤထောင်ကြီးမဟာရေမဟိတ်ဆိုရင်ညောင်ဝင်းမောကစာကလေးတွေတောင်းအတမထွက်ရင်အတောင်မဖြစ်ရတာပလောင်ငါလွဲတို့ဘဲကောင်ရှိသေးလို့တို့အနည်းဆုံးထောင်မှုစဉ်ရရှိလောက်မှထောင်ထဲကဝင်ဖေးဆိုရင်သူရဲ့လုံခြုံရေးအတွက်ဘာယာတန်းစီတွေကပုံစံရှည်ကြည့်ပြီးတော့ရောက်ရနေမှာငါတို့ပုံစံတိုင်းညီညီကလေးနေပြရတတ်တဲ့ဥစ္စာဒီထောင်မှာဖြစ်ရင်မလောင်ထောင်ထဲကိုဝတိုင်းအကြအချုပ်အိဆောင်နေစီကိုဒင်းခြေဆက်ကြဖြန်နိုင်ပုံစံပေးကြရတဲ့ဗျဘယ်ထောင်မှာမှမရှိဘူးဘယ်တုံးကမှလည်းထုံးစံမရှိဘူးမလောင်ကသူ့ဘာသာသူမိုက်ကုံပြပြီးတော့ဟိတ်ဟန်ထုံနေတာအဲသူစီအားထောင်မကြီးကပဲတမင်သူ့ရဲ့လက်ယုံတစ်ဘက်ကိုပါစားပေးပြီးတော့မတိအောင်မကြားချင်အောင်ဆောင်ပြီးမျက်နာလွှဲပြီးနေတည်သလားကျို့တို့မန္တလေးဘိုးတော်ကြီးမှာဖြင့်ဘလောင်ကအဲ့တလောက်တော့တကူထွားနေတာအရရနေပြီးတော့ကြားလို့မှမတော်ပြကိုဆောင်ကိုရတိုက်ခန်းကိုရဘုံမကိုပြင်းမဲဆိုတဲ့တန်းစီပုတ်ကင်ဘွာရစီကံဒိန်နေဆိုရင်လေကိုတော်မြတ်ဘလောင်ကလက်ရကံမခေါ်ပဲအနာကိုမလာရဲမတိရဲမကက်ရဲဘူးဗျအဲကတုံးလို့ခေါ်တဲ့ယူရန်အကျဉ်းသားခြားတော်ပါတီသားမညောင်ကြတဲ့ဆိုကတော့ဖြင့်ဘလောင်ကိုရောင်လို့တော့မော်ပြီးမကြည့်ရရှာဘူး
But long as you go in, Jan and Yare Quimia Pindibido, the Yvetoni Dadalo, would do Ada Yonanane, Jodugo don't look at ya. But long Zura, Tonema, Adalo de Bodami, Aga, Najid, Momazo. Kanku Adalo Gonga, Yabo Jingeri, I entry on Jabido, Dugo, the Chajenda Dulurine, Kenya Wiago, Yetan Daitema, Ia Ijon Tabadalo, Mojichamane. Tabuzaza Shiko Udin Loni Viola. We got a Jilu Gami view. Party Chicomale. Logajibe, Sato Jumia, Bella Landwa Lidala, Edamamo. Luli Gabe, Luli Pobiami. A young Yeni Chicom Jalibla. A low vest in Najiji, Drilugo Pimiabu. Kadaga, Balango Gonye, Maigone Zagado, Kide to Mamhobe. Nidama, Balango Jimmy, to be Mayeredu. Payere do, Shima Mashibe Osa, ho de ho. Hey, Balong Solomia, Balong Lumulo, Coravello, Martin Lighting and all. You da Jena, Cadoni Bomabe, Jimbo Garonobi, Puja Yede, Menolo Goni, a Goni Epi, Balong Loda Matalaya. Hey, 20 Zura, Bachi Bachet, eligible, Lumai Muyum Hobu, a Goni Asia, a Goni Nariboga, Uzum Pogua, a Goni Go Bolome, Balong Negua. 20 ga du ba da du balong lo kamwin da bi do ari balong su ra ye na ri be ko le ari lo ta khan na phwin pya ke de da ko pya ma ma ya ya ai ni ga din ko din ye sia thong ma ji ga ta thong lo ma shi yi de mya a jin da a chou da thong san ji paw lo ye e ki de phit de dan si chou phit khan bi do a ya tha lai de ni ba da jo de mya lu da ta ta de jwin da ma 20 ga automatic wong ne balong ni phit Put me jump your door, me and Machanda Suda go, ya. Taught how lonely, then you let go dega, ill away, shulu shu, nando nam shigayo. Macalai baby love ya. Dido ya, a man named Joja Jesu in all, Beton ye ubri de mama, Danzi Josu de Yaruta namu, Mashige bomb ya, degadege, Jope yoin, yon lado. A hoshi yedonga shige bude, Danzi, Dandi baya, Mela Sude, Tong ye co, Tondo or Radigo. တောင်ကိုရ၆၀နှစ်ခုနှစ်ဒေါ်လာ၏ကောင်းစီအစိုးရတက်ကလေးကခင်နဲ့မညီတော့ဘူးဆိုပြီးတော့ပြောင်းလဲတတ်မှတ်ထားခဲ့ပြီးသားတန်းစီကိုအိတ်ဆောင်လူကြီးအခန်းလူကြီးအဘယာကိုညာကင်းဆောင်တန်းဒီပုတ်ကန်ကိုစီကန်ထိန်မိန်းလာကိုတန်ရှိရတဲ့ဗျကျွင်းစောနန်းနဲ့ရှိခဲ့တော့ထောင်ခေါ်ရီကိုပြင်ထားခဲ့တာများကြာလီလာရှိရောပေါ့ဗျအဲဒါပေသည့်ကျွတ်တို့ဗမာလူမျိုးတို့ရဲ့ပြည်စုံညီတို့ကတည်တယ
ထားပါလေကျုပ်ပြောချင်တာကအဓိကကအဲ့ဒါမဟုတ်ပါဘူး
အဲ့ဒီတန်းစီချုပ်ဆိုတာကြီးနဲ့နေယူပုံမြောင်းလိုက်ပြီးကလေးကဘလောင်တကောင်ကျိုးတိုးထောင်ကြီးတဲ့မှာတဟုံးတကူထွားလာခဲ့တာကိုပြောချင်တာဗျ။အဲ့ဒီလိုဗျာထုံးစံတိုင်းကတော့ထောင်တထောင်ပေါင်းထောင်ပိုင်းကြီးထောင်တော်ဝန်ကအရာရှိပြီးရင်အာနာဘဝကြီးဆုံးကကျိုးတိုးထောင်ဖို့ကြီးပေါ့ဗျာ။တထောင်လုံးကိုအသေးဝင်အပြင်တွက်သွင်းလို့သွင်းမောက်လို့မောက်တကားမရှိဒါမရှိသွားခွင့်လာခွင့်လောက်ကင်ခွင့်ဆိုတာကထောင်ပိုင်းကြီးနဲ့ထောင်ဖို့ကြီးနှစ်ယောက်စီမှာပဲရှိတာကိုဗျ။ထောင်မှုဆိုတဲ့ငွေကြေးဝင်တက်တဲ့အရာရှိကလည်းစေကနန်းလောက်ဖြစ်ရှိကြပါရဲ့ဒါပေမဲ့သူတို့ဆိုတာကအဆောင်မှုတွေဖြစ်နေသူတို့တောင်းဝင်ကြတဲ့ထောင်ကျအချုပ်ဆောင်တွေလောက်ကိုပဲအပိုင်စားရကြတာကိုဗျအကြတဲ့ဆိုင်ကအဆောင်မှုကနှစ်ဆိုင်ဘက်ကိုမျက်စောင်းမထိုးလေနဲ့အဲအကြဆောင်ကအရာရှိကအချုပ်ဆောင်ဘက်ကကိစ္စကိုစိတ်ဝင်စားနဲ့ဒီလိုကိုဗျသူနယ်ကိုနေသူစီကိုစီအတိတ်ကြခွဲထားပြီးသားအဲအရေးပေါ်ထောင်လုံးကျုံကြီးကိစ္စတို့ဘာလို့ဆိုရင်တော့တမျိုးပေါ်လီရံဖြစ်တာထောင်စုတော်ထွက်ပြေးတာလို့ဆိုရင်တော့ကျုံစလို့ဝိုင်းကြရတာပါပဲအဲ့တော့ပြောလို့ရင်ကထောင်တထောင်ပေါင်းတထောင်လုံးအနက်ဒုထုအိုးပေါက်သွားခြင်းရရန်စိတ်သွားတိုင်းကိုပါသွားနေတာကထောင်ပိုင်ကြီးနဲ့ထောင်မှုကြီးနှစ်ယောက်ပဲရှိတာအဲ့ဒါကိုပြောချင်တာအဲ့ဒါပဲမဲ့ဗျာအခုတော့ဖြင့်အဲ့ဒါလို့မဟုတ်ပြန်ဘူးထောင်မှုစင်ရှိတဲ့သူတွေတော့မှမရနိုင်တဲ့အဲ့ဒီအခွင့်အာဏာကိုလက်စုံမြဲမြဲရလိုက်တဲ့တတိယပုဂ္ဂိုလ်အကျိုးမောကပေါ်လာသည်ဗျ။ဟုတ်ပါဗျာမလွဲပါဘူး။အရှင်မွေးတော်နေချင်းကြီးဆိုလိုကျတော်ထောင်ပိုင်းကြီးရဲ့အပင်ကတီးတဲ့ပလောင်ကလွဲရင်ဘယ်သူရှိရအောင်မတော့ဒင်းမယ်ရှိတော်တာပေါ့။ကဲထောင်ရသဝင်မှာဖြင့်မတန်ကိုတွင်းမရောဆိုပါတော့ဗျာ။အဲ့လောက်တင်မေးလားတဲ့။ကနိုင်ပါယူလားခမညာ။ဒင်းကကျတော်ရွက်ွက်တွေကဈေးခွေးတွေလိုပြီးမဲ့လွှတ်ထားတဲ့နအိုကြီးတို့လိုထောင်တစ်ထောင်လုံးတင်လို့မွေးနောက်သွားခွင့်ရထားတဲ့အကောင်ဆိုတော့ရင်အဆောင်မှုဖြစ်တဲ့ထောင်မှုကလေးကတော့ဒင်းနဲ့ဘလူပလေးလုံနေကြပါဘကောဒင်းရဲ့မျက်နှာကအညိုမခံရဘူးဒင်းရဲ့ခွက်ကြီးအိုးမခံရဘူးသူကြိုက်တဲ့ရရကလေးတွေနဲ့ရေးလိုက်တဲ့ငါလိုက်တဲ့ဆိုဟဲ့ပိတ်ဟဲ့လုံနေတာများရောက်ခမအင်ကိုတက်ရတဲ့တမတ်လေးတွေလိုပါပဲဗျာတကယ်တည်းမှာဘလောင်ကြီးခမားဆရာသမားမင်းဟိုနေ့ကအဆောင်တော်ထဲမှာဖေးဝိုင်းပြီးသွားတယ်ဆိုကွာဟုတ်ရဲ့လားငါတပည့်ရဟုတ်ဆရာသမားအလက်ပွားတန်းဖေးတို့ကလခွေးတို့ထွေးမောင်တို့အောင်လာတို့အုပ်စုပဲလေဆရာသမားရဲ့ဇော်ရီကြီးပေါ့လောင်းကြီးကလည်းမနေဘူးနော်အောက်ထည်ကြီးတောင်းကင်းလောက်ရှိတယ်မှန်းတာပဲရေတော့ရေမကြည့်ရသေးဘူးအောက်ခံပစိုးပိုင်းရဲ့ဖေးတို့ရဲ့တပါနံပေါင်းပြီးတော့စွထုတ်ထားလိုက်တာအခုဒီဖြေးမကြည့်ရသေးပါဘူးဆရာသမားရဲ့မင်းဘိုးတော်ကြီးကိုပြောလိုက်ပြီလားကွာဟမ်အခုလောထောင်ပိုင်းကြီးစိတ်လက်သိကြည်ပုံမရလို့မတင်ပြဖြစ်သေးပါဘူးတော့ကြနေမုံမီလောင်ကမဆရာသမားရဲ့ကဲဒါဖြင့်မင်းဘယ်လိုလုပ်မစိတ်ကူးထားလဲဘလောင်ရမိစဉ်ကြည့်ကြပါပဲဆရာသမားထောင်တွင်းပြမှုဖြစ်နေလေတော့ကျွန်တော်လည်းဒီတိုင်းကြော်သွားလို့မဖြစ်ဘူးလေထောင်ပိုင်းကြီးတည်တော်ရင်ကျွန်တော်ကသိပြီဆရာဖြစ်မှာကဲမှာငါကောင်ရဒီတစ်ခါတော့ဖြင့်ကြုတ်ကြက်လေးလိုက်ဆက်ပါမမကြီးသားကြီးစုကိုမမေ့ပါဘူးအရိကပြဒနာကလောင်းချင်းငွေဆရာသမားရဲ့နေတဲ့ငွေတွေမဟုတ်ဘူးရဲ့ဟာကောင်ရပလောင်ဆိုတာဘလို့ကောင်လဲလူတိုင်းတည်သားပဲဥစ္စာကွာစင်သွားရင်လမ်းဖြစ်ပါလေကွာမင်းမဲဥလိုက်စမ်းပါကွာပြဒနာမတအောင်တော့ကြည်လို့ပေးပေါ့ဖြစ်ပါမလားဆရာသမားမင်းလို့ရင်ဖြစ်ပါတယ်ကွာဘလောင်ရကဲဒါဖြစ်နေလှုပ်လိုက်လေကြာသလားလို့ဘလောင်ဆိုတော့အဲ့လိုကောင်ပါပုပ်ပြီးရုပ်ဆိုးတာကကျတို့ထောင်းလေးရဲ့ဒင်းနာနေတိုင်းမှာမပြတ်မကွက်ပြုတ်လို့ရမြဲထုံးစံထောင်းမိုင်တန်းစီကိုတောင်းမပေးကိုတို့ကျော်ပလောင်ကဝင်ဝင်ပြီးတော့နှောက်တဲ့သေးတာဗျနန်ဒီကိုင်းခြံထားတဲ့ငတိမဟုတ်ဘူးရဲ့ဒီလိုဗျာအကျဉ်တော်တောင်းဝင်ကရာရှိဖြစ်တဲ့ထောင်းမိုင်ကြီးကထောင်းရာရှိထောင်းဝင်တန်းအကျဉ်တော်အချုပ်သားတွေကိုတူးချင်းအဖွဲလိုက်အိတ်ဆောင်တန်းစီစစ်ဆေးပြီးတော့ထောင်းအရာကြီးရဲ့တန်းရှင်ရေးကျမကြီးတာယာလာပါရေးစားတဲ့အကျဉ်ဒီအလုံးစုံကိုမြင်မြင်စစ်စစ်ရလေရှိနေဗျကျတို့ရှင်မင်းများတိုင်းကလှဲ့လေတယ်လို့ပေါ့ခမအိတ်ဆောင်တိုင်းတိုက်ခိုင်းတိုင်းကအကျဉ်းသားချုပ်သားမမမမဦးသေးဦးမမကျန်အားလုံးနဲ့တွေ့ဆုံပြီးတော့သူတို့ရဲ့တင်ပြချက်တွေကိုအချင်းပြေးနားထောင်တင်ရန်တင်ရန်ကိုစီမံပေးဖြည့်ရှင်းပေးလူရည်နေတဲ့သူများကိုလည်းချိုးရက်ပေးတံပေးပေါ့ဒီလိုကိုဗျအဲ့တော့ကိုထောင်ပိုင်းကြီးတိုင်းဒီနေ့လာဒီမှာမပြတ်မကွက်လှုပ်ကြရတယ်လူစားသူတာဝန်လွှဲလို့မရဘူးမလုံးမနေရပဲထောင်ဥပဒေဆိုကြီးကအဲ့ဒါလို့ဆိုတယ်အဲ့ဒါပဲမဲ့ဗျာ
ကျွတ်တို့မန္တလေးဘိုးတော်ကြီးကြကမှဘယ်နဲ့ဖြစ်ရလဲမသိပါဘူးတန်းစီကျုပ်ပလောင်အိတ်ဆောင်နေတယ်တန်းရှင်းရေးလှုပ်ထတာကိုမကြိုက်လို့အိတ်ဆောင်သားရလှပါရင်ပြင်စင်ဝင်းမှန်ခင်ကျင်းတာတွေကိုမကြည့်နဲ့လို့စားသဖြင့်ပေါ့လေအကြောင်းမျိုးမျိုးနဲ့မိစိတ်မပြခရင်သူစီယာထောင်ပိုင်းကြီးကထောင်ဘူးတွေစာအုပ်ကြီးထဲမှာဘယ်လိုပဲပါပါဘာတွေပဲရေးထားတာထောင်ကြီးရဲ့ဘက်ကိုမျက်စောင်းတော်ထိုးလို့မကြည့်တော့ဘူးအဲကိုတော်ကျော်ပလောင်ကစိတ်တိုင်းကြောက်လက်ချင်းတန်ရှင်ပြုပြင်ဝင်းမှန်စီတဲ့ခမရအဲပလောင်ကခွတ်ပြီးဆိုကမှပဲဇနေအင်္ဂါအခါမျိုးပဲဝင်းပြီးတော့နှိမ့်တော်တာကိုဗျအဲဒီမှာပုံလာပန်းလာဟောညာညာအလုံးလုံးမထားမိတဲ့အဆောင်မှုရရှိတဲ့ခမရထူချေလိုအပ်တင်ပေရောပဲတန်းစီပလဲချာတွေကတော့ပြုတ်ပေါ့တိုက်ထဲညောင်းပေါ့အဲဒီတော့တောက်ကြစနေဒနုလေးနေကပလောင်ရဲ့တထောင်လုံးကိုမှုနောက်တဲ့တန်ရှင်းရင်းနေလိုလိုဖြစ်သွားကြရောဗျာ။ gain ကောင်းကြသေးရလား။အကျဉ်းသားတန်းစီကျုပ်ဆိုတဲ့မောင်ကတထောင်လုံးမှာရှိသည်မြောက်ထောင်မှုရရှိရဲ့ဝေယဝေစာဆိုတဲ့လုပ်ငန်းဆောင်တာတွေကိုလက်ညှိုးငေါငေါထိုးပြီးတော့စစ်ဆေးတော်မူတဲ့ဗျာ။ဖျားကောက်မြောက်ကားကအထက်ဖြစ်မနေပေဘူးလား။ဖြစ်ချင်ရဖြစ်မောက်ပါချေပဲကိုစီအောင်။ကျုပ်တို့မန္တလေးဘိုးတော်ကြီးမှာတော့အဲ့ဒလိုကြီးကိုအဟုတ်တကယ်ဖြစ်ခဲ့တာဗျာ။မောင်မင်းကြီးသားပလောင်ကဟုတ်တကိုးထွားခဲ့တာပုံကန်ကြီးပြီးတော့မင်းမှုခဲ့တာကျုပ်လိုထောင်မှုကြီးတော်အင်ရှိအေကန်နေအလားရှိတဲ့ယုတ်သေးယုတ်ဖြစ်မှန်းမသိဖြစ်လို့ဆိုပါတော့ဗျာပလောင်ပလောင်ပလောင်ဆိုတာအဲ့ဒလိုကောင်းပါစု gain အဲ့ဒလိုကောင်းမျိုးပလောင်ကယင်ဘတ်စီတီငိုချင်းနေချပြီးသူကိုတိုက်ထဲပို့ပါတော့ကြီးတပူစားစားလုံနေပါရောလားအခုဒီယုတ်ကလည်းဘူတိပိန်နွားနေပင်လင်းရှုံသွားလို့ဗျဘာကြောင့်လဲဘာတွေဖြစ်ကြလို့လဲကျုပ်စရာထောင်မကြီးခင်ဗျာမတော့အကြောင်းရှာရင်းနဲ့ခေါင်းပါခြားခြားလေးနေပြီးတူပါရဲ့ဗျာလက်ဝဲသွားဦးတီဦးလေးဖြစ်နေတဲ့ပုံစံကြီးကိုမကြည့်ဘဲနဲ့မြင်နေရတယ်မဖြစ်ဘဲခံနိုင်မှမလားဘာမှရေရရမသိရသေးပေမဲ့ဒီကိစ္စဒီကြီးကဘလောင်တကောင်လေးရဲ့အပူဆိုရင်တော်သေးတယ်တနွေငင်းတစင်ပါကရွေကင်းလျှောက်ပြီးတော့ထောင်မကြီးနဲ့နှွေလာတဲ့အေးဆိုရင်ဘယ်နဲ့လုံမလဲထောင်အုပ်ချုပ်ရေးအဲပြီးတော့ထောင်ပိုင်းကြီးရဲ့ဩဇာအာဏာအဲအဲ့ဒါတွေကိုထိပါလာခဲ့ရင်တော့ဘယ်လိုလုပ်မတော့တွေးပူရပြီပူနေရပြီမိเจ้าမြတ်ရေးကြမ်းမြတ်ရေးပဲပြောပြောတန်းစီချုပ်ရဲ့လို့သူအာဏာလွှဲထားတဲ့ဘလောင်လိုကောင်မြေကြီးကြတာသိပြီးတော့မနှိမ့်လာဘူးရဲ့ပေတာတော့မြေကြီးများမြေဝဲမကြကောင်းဘူးတဲ့ခုနှစ်နှစ်ခုနှစ်လီဘိုးကောင်ရေးချရတဲ့ဆိုတော့ကိုဗျအခုလည်းဘလောင်လိုပြည့်တဲ့ကောင်ကမြေကြီးဘိုးပေါကြာနေတာကတကယ်ကိုမကောင်းလာပြီဘူးဘယ်လိုဖြစ်တာတော့ထောင်မကြီးဒီကောင်ဘာတွေဖြစ်နေတာတော့ပတိုင်းဒီကောင်များမှားပြီးစားထားမိလို့လားပြောသေးမှာဗျာမြန်မြန်လေးကြိုသိပ်ပြီးစိတ်ကမရှိကျင်တော့ဘူးရဲ့ဟုတ်တော့လေဟုတ်ပါတယ်ကျွတ်တို့စီယာထောင်မကြီးကစိတ်ဆိုးကတောတာဖြစ်ခဲ့တယ်လူဟော်ဒီထောင်ကြီးအေယောင်မောင်ကျွတ်တို့နဲ့တွေ့ခဲ့မှုတဲ့သုံးနှစ်သုံးမိုးတွင်ကျုပ်စီအောင်မြန်ထားတဲ့နဲ့စုဟဲငေါရဲများအတွေ့ခဲ့ရဘူးပေါ့ဗျာတခါကလေးလောက်မှမတခါခဲ့ဘူးပေတော့ပဲကြီးကြီးပြုံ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 နဲ့အဲလွင်မတန်းသူရဲ့စိတ်တွေသဘောမတွေ့လွင်မှုဆိုတော့မှသာစကားနေသွားမယ်နေရဖြောင်းနာသီးပြားလေးရေးလာမယ်တန်တို့တန်ပြက်နဲ့ပြုံးမယ်မျိုးလုံးအင်ကအယောင်တလဲလဲနဲ့ထွက်နေမယ်ဒါလောက်ပဲရုပ်ပြက်ဆင်းပြက်ဒေါသထွက်ခဲ့တယ်တွေ့ကိုမတွေ့ဘူးသေးဘူး gain ခုတော့ပြင်ကိုစရာဒမနတဘွားနေဘုံကြုံရဘူးပြီကိုရဲ့ဆရာကြီးလေးတန်းလေးမာနေပြီမျက်နှာကြီးရဲတွေ့နေပြီဘေကနေဘယ်လိုစပြောရင်ကောင်းမလဲ။အောင်မလီစကလုံးကလည်းရှားလိုက်ပါဗျာ။ဒီကောင်ပလောင်ဂျူမွေတဲ့မတရီစရာဇက်ရှုပ်ကိုအထုတ်ဖြေပြစရာတင့်တော်လောက်တဲ့ခြေစင်းစကားကိုတော်တော်နဲ့ရှာမတွေ့ဘူး။ကဲပါလေပောက်တဲ့နှဖို့မထူတော့ပါဘူး။နားနဲ့မနာဖွားနဲ့သာနားပြီးရော့။ဟမ်ဘယ်လိုထောင်မကြီးဘလို့ထောင်မကြီးရဲ့မျက်စိနှစ်ဖက်လုံးကအကြလုံးကိုခဲနဲ့ဖိထားတယ်လို့ပြုကနေဖြစ်သွားတယ်ထင်ပါရဲ့ဗျာ။သူနာလေသူယုံဖို့မရောက်မပြောမပြီးမတိမမီဖြစ်ညစ်ပြောလဲရတဲ့သူရဲ့ထောင်မကြီးကျုပ်ရဲ့မျက်နှာကိုပဲငငယ်ကြီးကြည့်လို့ဟုတ်ပါလေထောင်မကြီးစိုးတုံမီကြည့်ပါပဲ။စေဝန်ဆောင်လက်ပါတိုင်းမှာလက်ဘူးလက်ချက်မိခဲ့တာပါ။ဝိုင်းပြီးဖန်လိုက်တဲ့ဝန်တန်းတွေမြင်းမြတ်တဲ့ကောင်လေးတွေကိုလည်းကျွန်တော်ကိုယ်တိုင်အကြံပြင်းစစ်စစ်ပြီးပါပြီ။ခံလိုက်ရတဲ့သူကိုလည်းစေယုံစရာဝင်ဦးအေးမျိုးနဲ့စစ်စစ်ပြီးလို့စေးစာယူပြီးပါပြီခတ်ပါဘောကောဗျာထောင်ရတန်းအမှုတန်းဆိုတဲ့မျိုးက
မကြမ်းရမမြင်ရမရှိသလောက်လူလောကရဲ့အယုဒ္ဓအနတ္တတွေကိုမဆမ်းမပြေနေဇတုဝါတွေ့ရကြုံရသမျှမဟုတ်လားအခုလည်းကြည်ပါဦးပါဇတ်မတ္တိစီယမဖွေမယားတွေကိုနှုတ်ဖြတ်ကပြောနေပါပကုန်ပါဇတ်တနာလာတဗျာတကယ်တည်းမှဆိုလိုမီကေတဲ့ဗျအဲ့ဒါလိုပြောလို့တိတ်သဘောပေါက်မှာမဟုတ်ဘူးနာဝေလွင်နေအောင်မဲအဲကျုပ်တို့ထောင်ထဲမှာတော့ဦးစားဆွဲတဲ့ဗျနားခံတော့အောင်လေးမမသုံးတကြတယ်အေးဦးစားတဲ့ဗျဦးစားဘုရားရှင်ရဲ့အဘိဓမ္မာတော့ဖြင့်ဆိုလိုမီရဲ့အနတ္တိပဲကိုယောက်ျားချင်းချင်းမိထုံဆက်ဆံခြင်းလိင်ဆက်ဆံခြင်းတလိဆန်နဲ့တန်ဝါသပြုခြင်းလို့အတိတ်ပဲဖွင့်ဆိုထားသည်ဗျကဲစဖတ်သူတို့ရှင်းရမဟုတ်လားထောင်တိုင်းမြင့်မြင့်ကြီးတွေလေပဲလေတန်းတစ်သားတန်းကအိတ်ဆောင်နေတိုက်ခန့်ချင်းချင်းကြုတ်ကြုတ်ခြင်းကလေးလေးတွေမှာလာကျော်နေကူကြာရှည်ကြမျောပိတ်လောင်ထားခင်ရတဲ့ဘဝအခြေအနေမှာလူရဲ့ခန္ဓာကိုယ်အတဘောကြီးကိုသာချုံနှောင်ထားလို့ရမယ်လူစည်ရဲ့ဟိုးရဲ့အတွင်းပိုင်းမှာနည်းနည်းရှင်းရှင်းအမြင့်တွေဆွဲဝင်နေတဲ့လိန်စိတ်တို့မဟုတ်လိန်ဆန္ဒတို့မဟုတ်ယမဇောကိုဖြင့်ဖိနှိပ်ထားလို့မရရချမရပါနီးရလွယ်ရမောင်းကျုံတယ်လို့အာသာဖြစ်ပြလိုက်ကြတာကလူတဘာဝရဲ့ဓမ္မတာကိုဗျမဟုတ်ဘူးလားထောင်ကြတဲ့အကျဉ်းသားလေးလူပဲဗျဟောဒီလိန်စိတ်ဘယ်ကင်းလိမ့်မလဲဗျအာသာဝကုန်နဲ့အရိယာဖြစ်သွားတာမှမဟုတ်တာကြပဲဖြစ်ဖြစ်မပဲဖြစ်ဖြစ်အထီးပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်အဲ့ဒီရမဇောဆိုတော့ကြီးကရင်ထဲမှာခွင်းနေတဲ့မွေပေးတကောင်လို့ပြဖုံးနေတဲ့မိခဲလို့ရင်းရတော့ရှိနေတာပေါ့ဗျာဒါကြောင့်မိမထောင်မှလည်းအပြပြချင်းဟိုရင်းပြုလို့ပြုကြယောက်ျားထောင်မှလည်းအလုံးအလုံးချင်းအချောင်းအချောင်းချင်းဟိုဟာဖြစ်လို့ဖြစ်ရည်စရာကောင်းတယ်လို့ရှိပေမဲ့ရှေခေကကျုပ်တို့ထောင်ဒီမှာတကယ်ရှိခဲ့ဘူးတဲ့စာချိုးလေးကိုဖွင့်ပြောလိုက်အောင်မယ်ညညခေါင်အိတ်ထောင်တွေကိုညကင်းဆောင်ကြရတဲ့ဘာရည်အိတ်ဖန်ဆောင်ရင်ကင်းဆောင်ရင်15မိနစ်တခါသတင်းပို့ကြရတဲ့သတင်းပို့ပုံလေးပါ gain နားဆင်ကြည့်ပါဦးမြငါကြောင့်နှစ်ခွင်စီဘာရတော်ကြီးမြင်းတယ်မကျိုးတောက်ရီဦးကံပလာမကွေးအထဲမှာအားလုံးကောင်းရှိသမျှလူပေါင်း125ယောက်ထိပ်ပေါကောင်းကွေးမရှိအားလုံးကောင်းပြတဲ့အဲမရှိဆိုတာကဟိုရင်ဟိုဟာပြူတာမရှိတာကိုသုံးနေသကလုံးမဲ့ထားလိုက်ကြပါတို့ဗျာအကြာရိုင်းလွန်းလို့အတိအကျမပြောပြရသေးနဲ့တော့ဆိုတော့ကထောင်တိုင်းထောင်တိုင်းဒီကိစ္စမကင်းကြဘူးဗျာနည်းနည်းဖြစ်ကြတာနဲ့ညများဖြစ်ကြတာပဲလူမြင်တာအများမြင်တာမမြင်တာမတင်နေလောက်အောင်ကြိုးကြွနေကြတာနဲ့ရွပုံးသည်ရွအုပ်သည်လို့ခပ်ပုံးခုံနေကြတာပဲကွာလိမ့်မယ်ဒီကဘာကြီးမှာဘယ်ထောင်မှာပဲမကင်းဘူးလို့ပဲအဲ့ဒါလိုပဲအပြက်ပြောလိုက်တော့မယ်ပေးဗျာလူတွေကြောင့်မဟုတ်ဘူးဗျထောင်ကြောင့်စနစ်ကြောင့်ဟုတ်စအဲ့ဒီဖြစ်စိုးတွေနင်းအောင်လို့ပပျောက်နိုင်ရင်ပပျောက်သွားအောင်ကြိုးစားပြီးတော့ဖြည့်ချင်းခဲ့ရတာလေးရှိခဲ့ပါရဲ့အင်္ဂလိပ်ဆိုရလက်ထက်ထောင်ဒီမောင်အကျဉ်းသားချိုးသားတွေတောက်ဖို့သုံးဖို့ရေကူခေပိုက်တွေနဲ့တွဲပြီးတော့ပေးခဲ့ဘူးတွေကဲစိတ်တင်ပြီးတော့ကြာမှန်ကြစိတ်ကမ္မစိတ်တွေနေပါပြီမယုံသေးစကားဗျာနားနဲ့မနာဖဝါနဲ့နားတော်မူပါပန်းတီပန်းညို့တော့အောင်နဲ့ဗျာ။ကြံကြီးစီရပါပဲ။အဲအတန်းတစ်မှန်းတဲ့တိုင်ပောက်ခဲ့ပြီမေ။လုံလုံကြီးပြောက်သွားတော့မရှိခဲ့ဘူးဗျ။ထောင်အာနာဘိနေရဲ့လက်ကတော့တောင်ဝေး6000ပိုင်းတန်းစီဘာယာဆိုတဲ့ကောင်းကြီးကဖြင့်လက်တင်တယ်လို့ခေါ်စားနေတော့ကိုလိုနီထောင်ဒီမောင်ဦးစားကိစ္စကထောင်အာနာဘိနေရဲ့လက်တံမွေးလူယုံတော်ထောင်လူမိုက်တွေရဲ့စပယ်ရှယ်ခွင့်ရတရလို့ဖြစ်ခဲ့တာကိုဗျ။နောက်လွတ်လပ်ရေးခေတွန်လိုက်ကောင်းစီအစိုးရခေဆိုကြလေခေနဝတာနဝဖာခေကလာတိတိမာရေပဲစကန်ဒီပြီးတို့ကျိုးပြုတက်ဖွဲ့စကန်နေဖွင့်ကိုကိုမောင်မောင်တွေကိုအိန္ဒိုဇနီးတွေနဲ့ညေညေနေထောင်ဝင်သားတွေတွေ့ခွင့်နေပြီးကိုရကိုရွာကိုမိသားစုတွေဒီကိုခေတ္တရာကြီးပြန်နေနိုင်ဖို့အတွက်15ရက်ထိခွင့်နေပြီးနီလာမျိုးမျိုးနဲ့စမ်းပြီးတော့တုံးကြည့်ခဲ့ကြသေးတယ်အဲ့တော့ဘာတွေဖြစ်တဲ့တုန်းရွှေကိုတော်များကခွင့်ရဆေးပြီးမဲ့ပြန်မလာကြပဲပြေတော်မူကြသည်ဗျရေပပြေးတွေပဲဒင်းကြံဖြစ်လာတော့အဲ့ဒီခွင့်ရပေးတဲ့နိနန်းကြီးတွေအလိုလိုရဆိုင်သွားပါရောဗျာအဲအခုဒီကနေ့ခေထောင်နေတဲ့မှာအဲ့ဒီဦးစားကိစ္စမျိုးရှိနေသေးသလားဆိုတော့ရင်အဲရှိတုံးပါပဲဗျာရှိသေးပါပဲပါပြောက်သွားဖို့ကဖြင့်အခက်သားလားလူရဲ့တဘာဝလူကိစ္စပဲကိုအကျဉ်းစားကစိုးသွမ်းရုံမာတဲ့တတဝများကတလောက်ဥပဒေလက်တန်းရှိခြင်းနဲ့ရေတက်ခွဲခွင့်ရကျေကြီးဖြန့်ကျက်ထားတဲ့ထေကတော်မှာပဲမတိုင်းမှုတွေတောထားနေတာမို့လားအဲ့ဒါအဖြစ်ပဲလေဗျာအဲ့ဒါပေမဲ့အဲ့လိုလူမျိုး
ဥဇာရလေးကိုအကျဉ်းသားအချုပ်သားများစုကလက်မခံဝိုင်းဝန်းဆက်ခြင်း၎င်းရှုပ်ကြတယ်ဗျ။ထောင်ထဲမှာမျက်နှာငယ်ရဆုံးအောက်တန်းကြဆုံးလူကမတိမ်မှုငရေတွေဖြစ်တယ်လို့ထောင်ထဲကအဲ့ဒီဥဇာကိစ္စမျိုးကိုဘူးပေါ်တယ်လို့မပေါ်လိုက်နဲ့တယောက်တစ်ချက်ဝိုင်းပြီးဖိလိုက်ကြပုံများအသက်ဘယ်ကထွက်ရပါဖြစ်သွားမယ်ဗျ။ကိုစားဝက်စားရွပုံးသည်ငကြီးကြတာနဲ့မကမီအောင်မာလကိသွားမယ်။ဘာမှတ်လို့လဲ။နေဖို့ဘယ်သူနဲ့လဲဘယ်ဆောင်ဘယ်ခန့်မှာဘယ်လိုဖြစ်ကြတာလဲတော့ထောင်မကြီးရဲ့ကောင်းလေးကပန့်သူတဲ့ထောင်မကြီးရဲ့ရဲမတင်ကမှုဒါတိတီနေထောင်တလာကြလာတဲ့ကောင်းလေးပါဖြစ်ကြတာကစေယုံရဲ့လက်ပွားထိုက်မှာပါအလိုလေးလေးဖရာမြတ်စွာထောင်တွင်းစေယုံတွင်ကအနာကြီးယောဂတဲ့ဒီကိုထားတဲ့အကျဉ်းသားတွေကိုထားတဲ့လက်ပွားထိုက်မှာဥစားကိစ္စတွေအနှံထွက်နေတဲ့အကြောင်းထောင်တွင်းစီရင်ဒီမိုးကြရေအကိုအောင်ထီကမနေ့ညနေပိုင်းလေးကမှထောင်မကြီးကိုတတင်းပေးထားသေးတယ်တဲ့။ကဲဒီကနေ့ပြဿနာတက်ပြီ။ဆိုသမ်းပါဦး။ပြီးတော့ဟိုလေးထောင်မဟိုထောင်ဟိုတင်းဟဲ့မာဘာဖြစ်ကြတာတော့ပြောမှသာပြောသမ်းပါခမရဟာကဇက်တငန်းငန်းနဲ့ဟိုခံလိုက်ရတဲ့ကောင်ကကောင်လေးမဟုတ်ဘူးတဲ့ထောင်မကြီးရဲ့။ဟေးဘယ်လိုတကယ်ကြမှာတကယ်ခံလဲရတဲ့ကောင်ကထောင်မကြီးရဲ့တပည့်ပလောင်နေဗျအဲဒါကြောင့်ဒီကောင်ကရှက်စိတ်တွေဖွင့်ပြီးတော့သူ့ကိုယ်သူတတ်တယ်မလို့တော့လောက်ခဲ့သေးတာတဲ့ဝန်ထမ်းတွေကတည်ဥသွားလို့တိုက်ထဲမှာပဲနေပြရစီထောင်မကြီးနဲ့တွေ့ပြရစီဖြစ်သွားတာတဲ့ဟမ်ဒီအကောင်ကလေဟုတ်စနေသမောင်ဒီကောင်ပလောင်ကဂန်ဒူးလည်းမဟုတ်အချောက်လည်းမဟုတ်တောင်းတီမောင်းတီလူမိုက်ပကေးကြီးပဲကိုဘယ်နဲ့ဖြစ်ပြီးတော့ဟုတ်ကြံတော့ကတော့ဒင်းကအရင်ကြံစီခဲ့တာတဲ့ဒါပေမဲ့ဒင်းကကောင်လေးကိုရှော့တွက်ခဲ့မိကြလေကောင်လေးကပါတီတီနဲ့ထောင်ကုန်းဝင်ခလုတ်ထွက်ခလုတ်လုံနေတဲ့လူလေဘက်ကလေးဆိုတော့ကိုဒင်းကမိတ်သွားတာတနာငန်းငန်းပြီးတော့တတိလက်လွေဖြစ်သွားတာတဲ့ထောင်မကြီးရဲ့အစာမတော်တလုံးအသောမတော်တလန်းဆိုတော့ကိုဗျဘလောင်ကြီးကတော့ငန်းမတော်လိုက်တာများကြားကနေနွားဖြစ်သွားတဲ့အထိပဲဘလို့ထောင်မကြီးဘာလဲချောင်းတုံးကတော့ပြင်ကြားချောင်းချောင်းခဲ့တာပဲတကယ်ကြားစိတ်ကြားမှန်နဲ့ဗရီယာတွေဆင်းပြီးပြပြကြီးကြံခဲ့တာပဲဒါပေမဲ့ယမန်စောတွေကပြင်းလွှမ်းသွားလို့နွားလုံးလုံးကြီးဖြစ်သွားခဲ့ရတာဟောဒီမှာထောင်မကြီးတိုက်တန်းစီတောက်ကြရဲ့အစိတ်ခံထွက်ဆိုချက်ဘလောင်ဆိုတဲ့ကောင်ကြားရကြီးဘွားကနေနွားဘွားဘလို့ပြောင်းခဲ့ရတယ်ဆိုတာကိုယ်တိုင်ပဲဖတ်ကြည့်လိုက်ပါတော့ဗျာကျွန်တော်ကထောင်နံပါတ်4653မြင်းဆောင်စီတောက်ကြဘဥတီထုတ်ပါစီအောင်ဓမ္မမုနေတစေတရားယုံကထောင်စနစ်ကြားခဲ့တာပါဟုတ်ပါတယ်ဆရာဈေးယုံလက်ပွားတဲ့ရဲ့တိုက်တန်းစီပါဟုတ်ကဲ့တိုက်တန်းစီဖြစ်တာတနည်းကြော်ကြော်ရှိပါပြီအရင်လေးတိုက်ကျိုးတိုက်ဒူတန်းစီကနေဒီနေရာကိုရောက်လာခဲ့တာပါအဲပလောင်နဲ့တိခဲ့ကြတာကတော့ကြာပါပြီသိရင်းနှီးကြည့်တော့လည်းမဟုတ်ပါဘူးမေတုခေါ်ပြောမြန်မှန်တက်မိကြရုံပါပဲအလားကကျွန်တော်ကကိုပလောင်နဲ့ပတ်သက်ပြီးခချင်းချင်းဖြစ်နေခဲ့တာဗျဟုတ်တယ်ဟုတ်တယ်ဆရာတိတဲ့တိုင်းပဲပလောင်ဆိုတာကဒီထောင်ကြီးထဲမှာနေတဲ့အကောင်ကြီးသားဗျအကျော်စီကပုဂ္ဂိုလ်ကြီးမို့လားဆင်ပြီးရင်သူပဲရှိတော့တာလေမဟုတ်ဘူးလားကျွန်တော်တို့လက်ပွားတိုက်ဆိုတာကလည်းခေါကောင်ခါခါနေရပါဆရာရဲ့ဘယ်သူမှသိပြီးတော့ဈေးပေါ်ကြောပတ်လောက်ချင်းကြတဲ့နေရာမျိုးမဟုတ်ပါဘူးနိုင်ကိုကမှဈေးုံဆောင်ကိုကူရတန်ရဖို့ရောက်ရဖို့များခက်သားကလားဒီကြောက်ခုနှစ်တန်းကိုတားထမ်းပြီးဖြစ်ရတယ်လို့မျိုးပဲလေအဲဒီတော့ထဲကမှမတတိကျန်စရာလက်ပွားတွေကြီးစုထားတဲ့နေရာဖြစ်နေပြန်လို့တကယ်ကိုဖုံးဆိုးမြေပါပဲတန်ရုံလူတွေမျက်စောင်းမထုတ်တဲ့ကြဩဂလီဆန်တဲ့ကြတဲ့နေရာပါဟုတ်တယ်ဆရာကြီးဟုတ်တယ်အဲလူကောင်းသူကောင်းတွေကသာဝေဒာမဏိကြတာရဲ့မဟုတ်တာလို့ဘုအမြဲတားစုချောင်းနေတဲ့ကြတဲ့ကိုလီကူမာကောင်းတွေညနေညဝါညံပြပြောက်တီပြောက်ကြကောင်းတွေကဖြင့်လွတ်ပြီးတော့မျက်စိကြတဲ့တာကိုဗျကျွန်တော်တို့တိုက်ကခေါင်းနာကိုဆရာရဲ့ပြီးတော့ဘေဝင်တန်းဘေရရှိကမှလည်းအကြောင်းမရှိအလုံးမရှိပဲမဝင်ဖြစ်ကြတဲ့နေရာလေးမတက်တာလို့ပပတသက်ရှိလာခရင်တော့မှကျွန်တော်ရဲ့လက်ကိုတော့အပ်ပြီးတော့ဆရာသမားတွေကတိုက်ခိုင်းရင်ပြဘက်မှာမျက်နှာလွှဲလို့နေတတ်ကြတာရဲ့မဟုတ်တာလုံးမဲ့မတူတော်ရဲ့အကြိုက်ပေါ့သက်စာပေါ့ဆရာရဲ့ကြည့်လေအဲ့ထောင်နေမှာအကဒံပါကဒံအကြံဖန်ဟင်းချက်ရောက်မဲ့ငတိတွေဆိုရင်
လဘာတိုင်းမှာကြီးချောင်းပေါတော်လမလောက်ထက်ကြနေတဲ့ကြတာဈေးဝင်ဆောင်နဲ့အချိုးဆောင်တွေမှာအထုတလာကြီးစီတော့မယ်ဆိုရင်ရောက်လာပါပြီခင်ဗျာကျွန်တော်တို့လဘာတိုင်းကိုရှာတောင်ရှာပါတူရီရှာရီဆိုတဲ့အစားစားစေလိန်နဲ့စိန်ကံပြည်စည်းမျိုးမျိုးတွေဟောတထုတ်ဟောတထုတ်နဲ့လဘာတိုင်းကအခန်းစေကံလုံးပြည့်လူခမမေးလူရဲ့တဘောဘကအစမ်းသားကိုဆရာရဲ့လဘာတိုင်းကလဘရိုစီယောဂတဲ့အကျဉ်းသားတွေကိုစစ်စစ်ကြည့်မိရင်ပဲမတ်တတာကပြုံးကွနဲ့ချက်ချင်းလဲပြီးတော့အသက်ထွက်တော့မလို့ရှောင်တက်ကြရှာတက်ကြပြီမေးအဲ့ဒီလူစုတွေနေနေကြတဲ့လဘာတိုင်းထဲမှာပဲဘုံရှုခွေရှုလာလာဝတ်ထားကြတဲ့သူတို့ရဲ့ပစ္စည်းတွေကိုများဖြင့်မရွေးမရှာမပြေနေပြေစတတ်ကြသည်ဗျတကယ်မောင်းနေပါဗျဟုတ်စရာပြောပါမယ်အဲ့ဒီဘလောင်တို့ဇလန်းလေးကိုအဲခုနကကျွန်တော်ပြောခဲ့ပါဘကောကျွန်တော်တို့လက်ပါတဲ့ကခေါင်းနဲ့ကြောင်းလူဝင်လူထွက်ကျဲတဲ့ကြောင်းဘယ်သူကမှတခုတ်တရာအရေးမလုတဲ့ကြတဲ့ကြောင်းဇလန်းကအဲ့ဒီကစတာဆရာရဲ့အဲ့ဒီကကြောင်းခံပြီးတော့ပြည်တည်လာခဲ့တာဒီလိုဗျဒီလိုဒီလိုတဏီသားမကန်ကြီးကကျွန်တော်ကိုပြောတယ်ဗျာကံကြီးဆိုတာကျွန်တော်ရဲ့လက်ထောက်တန်းစီလေလူလဲရွှေဘူကြောင်မြောင်းဘက်ကပဲဓမြလူတက်မှုနဲ့ကျွန့်ကြထားတာလည်းရဲစဲရရှိပြီမေလူပြောင်စိတ်လိုကြီးပါဆရာရဲ့ကျွန်တော်ကိုလွတ်ကြောက်တဲ့ကောင်အဲအဲ့ဒီကံကြီးကပြောလာတယ်ဆရာရဲ့တန်းစီတဲ့ကိုပလောင်ကပြောနေတယ်တဲ့ကျွတ်တို့လက်ပါတဲ့ရဲ့စတူကန်းကိုသူကတလောက်လောက်သုံးနေတယ်တဲ့နေတယ်နေခင်းကြမှာတောင်းတဖြုတ်သုံးမှာပါတဲ့ဟုတ်တယ်ဆရာရဲ့ကျွန်တော်တို့လက်ပါတဲ့မှာတန်းစီပါရီနေတဲ့အခန်းကစေကန်းနဲ့ဒိုလီမိုလီတွေဒိုလီမိုလီထူရလေးပါးတွေကိုစုသိမ့်ဖို့ဇတုကန်းဖြစ်တုံးတဲ့ခန်းကတန့်နေလက်ပါတွေကိုမထားဘူးအပြီးတော့တိုက်ခန်းဆိုတာသိတဲ့အတိုင်းပဲလေဂျာယိုအုံနေရတဲ့အတိုင်းကြီးတွေကစေပေ12ပေထိမြင့်အောင်တည်တန်းတန်းလုံးလုံးကျုံကျုံပါပဲနိုင်ပါရီလည်းရှိတယ်ဒါကြောင့်ဆရာရဲ့တပည့်ကျွန်တော်ကအဲ့ဒီမှာပဲတန်းစီလုပ်ပြီးကြောက်ချနေပြစ်တာပေါ့အဲ့အဲ့ဒီစတုကန်းကိုကုပလောင်ကလုံးညင်နေဆိုတော့ကြာသာမိုးချုပ်ပေါ့ဒီတထောင်လုံးမှာလက်ညှိုးညွှန်ရရေဖြစ်နေတဲ့သူ့လိုလူမိုက်ပုဂ္ဂိုလ်ကြီးကဘယ်နဲ့ရရဆဆလက်ပါတိုင်လို့နေရာမျိုးကိုမျက်စိကြပြီးတော့တုံညင်ရတယ်လေအမြင်မတော်စင်တော်နဲ့ခလောက်ဆိုတော့လို့ကြာနေပြီနာရှိလို့သာကြားလိုက်ရတာဘလုံးမမယုံနိုင်သေးဘူးဟောကောင်ကန်ကြီးကမင်းဟာကဟုတ်များကဟုတ်ရဲ့လားကောင်ရမစီလေးရမအိုမဆန်ရှိလိုက်တာကွာလက်ခွေးတယ်ဟုတ်တယ်တကယ်ပြောနေတာတန်စီကကိုပလောင်ကသူ့စီကိုတန်စီကိုတိုင်းလာပြီးတော့တွေ့လေပါဦးနဲ့နေခင်တန်ဖို့ချင်းကြရင်ဥဖေသာဖရာကမှသူစောင့်နေမယ်တဲ့ဟောဒီမှာတန်စီကိုဓာတိပေးလိုက်သေးတယ်အလက်ကွေတောက်ကြတော့ကန်ထလာပြီးတင်မရဲ့၆တောင်ပိုင်းလူပကေးကြီးကလက်ဆောင်ပနာတွေဆက်ပြီးတော့ရွှေလန်းငွေလန်းတွေများဖောက်လို့ကိုဖြစ်ကိုသဘောတော်ကြမိပါသေးတယ်ဒါနဲ့သူချင်းတားတဲ့တိုင်းပဲဘလောင်နဲ့သွားပြီးတွေ့ပြခဲ့ရဆရာကြီးအဲဒီမှာသူနဲ့ခုပြဿနာတက်ကြတဲ့ကောင်လေးကိုစပြီးတော့တွေ့ခဲ့ဘူးတာပဲဟုတ်တယ်ဆရာပန်သူဆိုတဲ့ကောင်လေးကဖြူဖြူစင်စင်နဖူးရည်ဒူးရည်တန်တန်နဲ့ရုပ်ကခချောချောခြတ်တလေးတကောင်ပါဆရာကြီးတဏ္ဍကမလေးပါအတန်လေးကဘာရှိအောင်မှာတော့19 20ပေါ့တာတိတီနဲ့ထောင်တလာကြလာတာတဲ့သူနဲ့သူ့ရဲ့သားလို့ပြောတာပါပဲဟုတ်မဟုတ်တော့တေချာတိချာမတည်ဘူးရဲ့ဆရာအဲ့ဒါကဒီလိုကိစ္စပဲလေဗျာနော်ဆရာတိတဲ့အတိုင်းထောင်ဆိုတာမျိုးကကိုနဲ့မသက်ဆိုင်တဲ့ကိစ္စဆိုရင်ဝိဝိနီမအန်ဒီအကင်းတက်တာလေအဲ့ဒီမှာပန်သူလိုခေါ်တဲ့ကောင်လေးနဲ့တူထောင်ထဲကိုဝင်ကလေးထွက်ကလေးအေဦးနဲ့ကြံပြင်းလုံနေကြတဲ့ငွေလေးရေပေါ့စီရေဦးစမန်ဆိုတဲ့ကလားလေးရေပူတယ်ပူတယ်ဘာလာတော်ကိုတွေ့ရတယ်ဟုတ်တယ်ဆရာထောင်ပြင်ရိခါကိုတော်ကနေထောင်ထဲကိုစံရိတ်တီထင်းတီရိခါကြောက်တီလေနဲ့တွင်းပြီးတော့တွင်းကြရတဲ့ရိတ်ကဘုတ်ကငတိလေးတွေပေါ့တကယ်ဖြန်လေးတွေလူလေပန်ငါလေးတွေအဲသူတို့ကပန်သူရဲ့တငယ်ချင်းတွေတဲ့ကျွန်တော်ဖြစ်မသိပါဘူးပလောင်ကပြောပြတာဆရာရဲ့ပလောင်ကပြောတယ်ဆရာရဲ့ပန်သူကောင်လေးကသူဆောင်းဆောင်းရမယ်သူ့ရဲ့စာအုပ်တွေသူ့ရဲ့ဘောက်ချားတဲ့တစ်ဆောင်နှခမ်းမှာထားတဲ့ထောင်တလပဲကြာတာမို့အလုံးမချတော့ဘူးတဲ့ဟုတ်တယ်လေထောင်တန်တလဆိုတာကကျွန်တော်တို့လိုနေကြီးသမားတွေတော့အသားစားတဲ့ရက်လောက်တော့ရှိတာမဟုတ်ဘူးလေဒီလိုပဲဖင်လက်ကောင်းလေးနဲ့ကုံသွားမှာပဲဥစ္စာအဲကျွန်တော်တို့လက်ပွားတိုက်ကိုတော့နေ့လည်းပတ်ထမင်းစားခြင်းပြီးစနေနေ့နှစ်နာရီကြာတန်ပိတ်ချိန်မှာခဏလာနာကြမှာပဲဟုတ်တယ်လေအဲ့တော့မှဆိုရင်နေ့လည်းနေခင်တန်ပိတ်ချိန်နှစ်နာရီလုံးက
Akhani dia tu mido, toka bayi teragu, bule aide yadi soin, firi lolo ne, dejen zogu nayo. Ane jono kali, balam dore day, kau ni leh ada bo, kau kalu leh mampir bule, cara mai lumaji, yadar manusia dua gaye, biwa mau magu biya, suja baju siaye, balam ne, hari kau ni bandiru lebarai ma, ni leh nige, la la na ni jara be, yadar be joge bi bo, kamy asia. Alo, ketika tu jadi mami bawa ni siapa ye? Tahun ni mah, ni kita dambe jiji suye, pay itu, pay kamu, jangan tu mesti bini. Tahun pun siapa, membalai tu dia mesti jauh sura lo, adi dah bo. Tahun beri, tahun si kanigo, wah wah bi dah bo. Nampi aku aga belang ni siapa ye? Lecah tu mah mahudah, beri sura, tu beri bawa, terlalu terlalu ni ni, tak kau tahu ni dia mami. Tahun ni ye, layung jibe li. Kengkeng kau kalau bijo pesan je je baru ni ada aku cawle ada orang besi aye. Asal awak ingat lo, hubung jule bawa besi aye. Belum kali tu song shopu tawen si de, ingat lidi aku, tukar jauh ni tu, aku arab sini, pipi mama lobi ni de bawa mabe. Kau ni kali tahun ni mah, kuku dia dekuk ya behelu, kengkeng yunyu, kaya waya bawa, bijo dulu ni aku ya dari kuku si aye. Tahun ni mah, ayah dah suruh dua kali tiga kali berada. Tahun biar mati di mati di, cecah momo, nama dia, ayah bujang ni. Ayah tahun ni mah, tiga kuat he dah, tiga kuat he dah, tiga kuat dah suruh ni dia. Naya orang pun bijo, lulu dua si lari jadi mewah bi. Tangan le tu jadi, lulu ye terbawa dekui bobi. Belang ni bandu dua kali, ayah dah suruh dia, terbawa yo beti ni kejar abo. Ayah belang ye. Mena kong song nare mena pong jika Lungi re sini ni Nikin tambi jima Pyokun ni Kwa jake ro rabe siya yi Hala jau Tenaru thang ni ma pyo pyo ni le si de Chong cha cha jimango bapu sure zaka ka Tui thwa om mani na bo siya ye Chaka cha Nwa ka nwa Sa ku ka kwe bia bida li bia En sa ni cha chong pa ji ye Chakko khanpo siya ye Nabi me Kong li ka Asin tata li be siya ye Tidam yo Mahu dia, yo mama kisah muzik tu. Belok lo, luar itu ni lekan lembut tu. Belok ye, cici ni, cawan bodan, cici ni, ngaudan ganda, mampi dani, nito yongan, longtui dani tu. Jangan lo bayar gani gani, jangan jaya lah. Sekalau mukul lo, bayar lo pun, titi bapa, mati jah bapu siaya. Eh, tempoh tanjau le kau yo, kau ni ka, yang biang bibi cut dua le, nasi mianari le, ye dua lo. Suku adik ada ma, alauk hangai ada mengeli mian, asyam mui, asyam le le dua dulu. Balu dua top jam ini, thamai naji, yaudah ma ko, balang le macam siapa pun. Kau ni ka, yang ni kopi thali jam ya, pati ko jalu, ni nama ma le, le day aji dia, kena biji, dua jam ya, yaudah kalu. Ada ada ma, asyam si dia tengok naga, jenar dua ko, nasi terfaji mai bijo, macam macam biang biar dua le di de. Orang lain nanti yang kau lain bumi asia ye, dekai mawe, tiada mian kau jadi saya, si bumi jadi dah kama, jadi si leu mai, tiada luja orang mian dua bumi nampi, mian bawa bumi asia ye, tiada mana mana guru, kau kau ni tiada bumi jadi, tiada yuji ka, mian maga China mahelu, dono ni cari dulu bumi gubya, ho, jadi nanti mana ka, hok ni jauh lawa liyo. Tapi ni orang ni jilat siapa? Abang bawa dia nak ni, alau yang ni, bayar dia ni mula. Eh, kalau ni, tapi jenis ni yang baliyo, dia ni zaman ni, hamba dia bawa cara laja jangan bawa ini. Aku ni di kalau, si guru ni, perlu cuma dah ni mesti bu, bantu suruh kau ni kau, yang lu, yang lu, hidup malu, balas kita siapa? Bila jadu, kau ni dengan je, anggal ni, kalu ni benga, atau ni balas jadi. Jangan kalau sejuta mati tapi di dari di kulit guma kau ni juga belanggu kunjinya way bijo main maja roma tocho bija roma jondoin bija roma sway bija roma kau ni kalau di sini bangau nyunju siapa je ye deh ni ye je subi sejuta mali belanggu mak kau ni nahu tapi me pada naik manusia ye lebu asura tak ada kamnya ma kau ye doga kau buih bijo titik li Malu time video, saya ada dalam ni, cuma dia tak kau siaya. Siaya,
नाई वाला उठी जो बजी बजी ने अदानी जानी आदि रे ऐ जानी उरु दाया ने अदानी भेबो तकुई कुई ने ये जानी ले बाये ना उखाने का ठोड़ वाले चीजानी को उले जी जाया भी जना ब्याउचे मला ब्याउ दोगे रे अबे युडे जालो सुबे बीजा पन बीजा रे सियाजी दिगा ताईखे ये बीमा दवारे को शॉप बीजा लावे सीमा बो ते में जाले बाबू सियाजे सीधा मालूम है जो गामने सेमने लाबा बीजा लो जाले चीजानी डे बमोनी को युडे जाले यारो लावे ऐ बीजो लाजा बाबू यो लाजा बाबू हरी मा महोम है डे लोने जालो यो दादी दी नवे जाओ नी दाने को जा रे चनो ले बने लो भी मरो जी नहीं जा रो मरो चनो ये सना ओ ये मदे ये कहीं ये ले जा लो तीनों ये बेदना डाने जा रे से कह जी को टोन सा मिलो ये जा रो रा बो हो ये मैं गाँव मावू सी आये मैं योदी जगह नाने मना भगवाने दा ना बारो सी आये तीनों ने कहा लोगों कोरो लोग जी ने तकाउ मो तकाउ ठसन लिया था यो भी ऐसे में जी पैबे मिजा रो डाबे हो दे सिया हो दे तेरो भी यों नाम यों नहीं माउस हो गया जो डोलू लू माजी डांसी जो जी बलाऊंगा आओगाने लीबर ठाउ भी जो कोंगों जी भी हाँ भी वो आ रहा हूँ बस जतना नहीं रखा मिया डगे दे ठाउ मजी मारो ने वे दिनों लीबर मले दिले हने चुगु पिकने मोजी दे नहीं बाहू मैं ठाम मुझे जो मिले बाहू में पूरी जो उड़ूंगा ठीक आवे कॉलेज को मैं यहाँ मगा चांसी के रहा मोला पहले लोग भी ठीक होंगा और माले बैठा हो जी यो द्वारा ले दो मैं हाँ ऐ दुनिया का बिल्ली लोग जा कहने मा सीधे द्वारा आ रहे ठाम मुझे बलू बलू ये हो दे बलोंगा ठीक हूँ मां लाउ डॉन तो इसलिए नहीं दूध ले गुड़ ले ऐसा भी मैं पलाऊंगा ये भी मालू अज्ञा कहीं और आ रहे ताने बे ओ फिर माफी आ बे पियो तू सोए कौन है कौन ही दिखा बे तू को वाइन भी पहले जा रखा है माफी लो लोग भी ऐसा करो ठीक कौन ही देता का सागरे का अज्ञा ने को भी तेरो जी सीवा जाए था जा रहा है तेजी को अभी ऐसा बना टीवी लाइव हो रहा टाइम इंटर जा रहा सुगु अगाउनु ये भी बलाऊ ये यो मानी न्यामु को टीलो सोसो कहेंगे लबु ले जा मी मावे ये यू लेट हो नहीं फ्यू नहीं नो बागु हो बाबी गुआ ठामाई क्या मिया इसे कलों तो लोगों पे नहीं नहीं यो नहीं शावर वाले हो बारे तो ये रे जो बलाऊ सुरे चाजी का नवाली दिखाऊं लो बे तो बे ओने या वावी ऐडा वावे भया लुएं भयों नो लुने नुएरे लुए कैसा दिगा लुए सुवे पिदे ठाउनी रे माले पिदे जा सिदे जा तमिये वावे ठाउन्या कामा पिया ली दिखो ये लु मैंने रो मन्यू दे मावु तब वारिया या पेके दुमा लोनो या पे बीन ठेंजो ठालो मिया नहीं ऊजा कैसा दिगा हो सी लूंगा ले सी के रहा बाबे अखुले सी नी रहा बाबे नाउ ले सी नी ओमा बाबे मैसी बाबू महो बाबू नी नी ने लू यू पी तो मा बो ऐ ये जी दागा निम्यू दिया मगाऊ ने डिलो पी ऐ जम्यू री बाबी आउ गिन सी आउ बैलो लोग बी जा मले बैलो नी ने कुजा जा मले ठारी को ट्वी जा बो लोग जा बो बाबे साइड हो गए मैंने ले भो जी नौने मा हमें नहीं कहीं भी बोल के बुरे सेवन जावे तू जाता है जेपी हमें जलाएंगे उन्हें को बामी वाला चैनल का निर्देशन सभी के लाभ से बारे सोनी लाई बाबी ना सिंगे रे जनों ये मेज़बानी को टूबे जीजू डे मारे साफ़ यार आगो वादना बाबी में साफ़ बोलो अच्छे में भी नहीं अल्लाह मारे जनों ये मेज़बानी द्वारा नहीं तो मैं भी है, शाम को भी तो माँ, फिर भी आ, टीन्स भी नहीं बावी कमियाँ